အလုံးမမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တဲ့အားလုံးလည်းမင်္ဂလာပါ Manchester United ကကျွန်တော်တို့ Super Sunday မှာ West Ham ကိုတကူးကုန်းရှင်နိုင်သွားတယ်ဒါမနေ့ကလည်းထူးထူးခြားခြားပဲ West Ham နဲ့အကြိတ်နဲ့ကန်ပြီးမှ63နဲ့မှ Marcus Rashford တလုံးတည်းသော9နဲ့နိုင်သွားတယ်အခု Rashford ရဲ့တလုံးတည်းသော9နဲ့နိုင်သွားပြန်တယ်ဆိုတော့အခုပြောချင်တာက Manchester United ကဘလိုပြောမလဲအဲရစ်တဟာလက်ထက်မှာနောက်ဆုံး၈ပွဲစတိုက်ရှုံးပွဲမရှိကစားထားပါလေတေး၂ပွဲကြတယ်ချက်ဆီကိုအဝေးကမှတေးနျူကာဆယ်ကိုအိမ်ကမှတေးဒါပေမဲ့သူအေဗာတန်ကိုနိုင်နေပရီးမီးယားလိမှာဆိုအေဗာတန်ကိုနိုင်နေပြီးတော့မှဒီဝက်ဆန်ကိုနိုင်နေဒါပရီးမီးယားလိကတော့ဝက်ဆန်နိုင်စပါးစ်ကိုနိုင်နေဆိုတော့ပရီးမီးယားလိသူ၅ပွဲမှာ၃ပွဲနိုင်၂ပွဲတေးကြတယ်ယူရိုပါလိမှာအိုမိုနီယာကို၂ကြော့နိုင်နေပြီးတော့မှရှာရက်ကိုနိုင်နေဆိုတော့သူနောက်ဆုံး၈ပွဲမှာသူက6ပွဲနိုင်2ပွဲအထိကျထားတာဗောလေဒါ United ကအခုထူးထူးခြားခြားနောက်ဆုံး back to back အင်ကွင်း3ပွဲဆက် Premier League မှာ clean sheet ရတဲ့ဒါသူတို့အတွက်2020ခုနှစ်နောက်ပိုင်းမှာပထမဆုံးရတာဗောလေဆိုတော့ question ကဘာလဲဆိုတော့ Eric Ten Hag နဲ့ Manchester United ဟာဒီနှစ်ရာသီလက်ရှိ sofa ခြေစွမ်းအရာ Manchester United ကို Ten Hag တယောက် Champions League ဝင်ခွင့်ရအောင်စွမ်းဆောင်နိုင်လား Champions League ဝင်ခွင့်သူတို့ရနိုင်ဖို့အခွင့်အရေးကောင်းပြီလားဗောလေတရားဒီလုံးမှာ Manchester United က3ပွဲရှုံးနေဗျ Brighton Ovian ကိုပထမရာသီစမှာ2ဂိုးတကုံးနဲ့ရှုံးနေပြီးတော့မှတစ်ဖက်က Brentford ကို4ဂိုးပြတ်နဲ့ရှုံးပြီးတော့ဒါမကန်ရတဲ့ပွဲက2ပွဲရှိတယ် Crystal Palace ကိုအဝေးကွင်းနဲ့ Leeds United ကိုအိမ်ကွင်းဒါပေမဲ့ Manchester City ကိုရှုံးနေဆိုတော့ draw နေနဲ့တော့ဒါအစောပိုင်းမှာလုံးဝသုံးမကြပါနဲ့ဒါဟိုတနေ့က Chelsea ကိုတေးကြတာရဲ့ဒါ Newcastle ကိုတေးကြတဲ့2ပွဲတေးကြတယ်ဒါပေမဲ့ the rest က Manchester United ကဘယ်လိုပြောမလဲကိုနိုင်တာပေါ့လေလီဗာပူးကိုနိုင်နေဆောင်းတန်ကိုနိုင်နေလက်စတာကိုနိုင်နေအာစနယ်ကိုနိုင်နေအေဗာတန်ကိုနိုင်နေပြီးတော့မှစပါးစ်ကိုနိုင်ပြီးတော့ဝက်ဆန်ကိုနိုင်နေသူတို့ခုနှစ်ပွဲနိုင်ထားတာပေါ့လေညာပထမအကျော်အရစ်တန်ဟာရဲ့ရလက်ကိုကြည့်ပြသူပထမသူအတင်းကြီးကြီးချောက်ခြင်းပွဲအကုန်လုံးကုန်သွားပြီဒါစပါးစ်ကိုနိုင်နေအာစနယ်ကိုနိုင်နေလီဗာပူးကိုနိုင်နေဟောကြီးချောက်ကြီးမှာမန်စီးတီးကိုအဝေးကမှာတီးရှုံးချယ်ဆီကိုဝင်မှာတီးဆိုတော့သူရဲ့ကြီးချောက်ကြီးရလက်ကဆယ်မှတ်ရတယ်ဗျာ3ပွဲနိုင်2ပွဲတည်2ပွဲရှုံးဆိုတော့အသင်းကြီး5သင်းနဲ့ကန်တာမှာဆယ်မှတ်ရတယ်တာဟာအရစ်တန်ဟာအတွက်တခေအားအားပဲအဲ့ထက်မှမှအခုရမ်းမာကျောတဲ့ညူကာဆယ်ကိုတည်ကြတဲ့တစ်ချက်ကတော့ဒါအင်ကွဲမှာပေါ့လေနိုင်သင်းတဲ့အခြေအနေမျိုးဒါပေမဲ့ပထမအကြော့ကျွန်တော်တို့အခု United ကအခု Champions League ဝင်ခွင့်ရဖို့ရမရဖို့အတွက်ကမ္ဘာဖလားပြိုင်ပွဲမတိုင်ခင်မှာ United ရဲ့ feature ကိုကျွန်တော်ကြည့်တဲ့အခါမှာ Aston Villa ပေါ့လေ United American နဲ့ Aston Villa နဲ့နှစ်ကြော့သက်တိုက်တွေ့မယ်ဒါပထမအကြော့ကဒီလာမက်တဘတ်မှာအဝေးကွင်းဖြစ်အမ်ရီရဲ့အိမ်ကွင်းဖြစ်တဲ့ဗီလာဘတ်မှာသွားကန်ရမယ်ပြီးရင် Old Trafford မှာပြန်ပြီးတော့ဒီဘယ်လိုပြောမလဲဒီ EFA ကထက်ကန်ပြီးတာနဲ့သူကနောက်ထပ်တစ်ပွဲအဖြစ်ဖူလန်ကိုသူတို့အဝေးကွင်းကန်ရမယ်ဆိုတော့ပြန်ကျင်တာကပြောကျင်တာကကမ္ဘာဖလားပြိုင်ပွဲမတိုင်မီ November 17ရက်နေ့မှာ United တို့ပွဲချက်စုစုပေါင်း4ပွဲမှာထားပါတော့ EFA ကတော့သူတို့ probably နိုင်ပြီးသားပဲဖူလာအဝေးကွင်းနဲ့ဗီလာအဝေးကွင်းနှစ်ပွဲနည်းနည်းခတ်တယ်အဲ့ဒါတဲ့မှာမှယူရိုပါလိမှာဒီဆူစီတက်ကိုအဝေးကွင်းဆိုတော့သူတို့ကဘယ်လိုလဲဆိုတော့အခုလက်ရှိမှာအက်ဆွန်ဗီလာနဲ့အဝေးကွင်းမကန်ခင်မှာရီးယယ်ဆူစီတက်ကိုအဝေးကွင်းအက်ဆွန်ဗီလာကိုအဝေးကွင်းဗီလာကိုအိမ်ကွင်းတစ်ဖက်ကနောက်ဆုံးပွဲမှာဒီဘယ်လိုပြောမလဲသူတို့အတွက်ကဖူလန်ကိုအဝေးကွင်းဆိုတော့အဝေးကွင်းနေရာသူတို့ crucial crucial ဖြစ်လာတယ် Manchester United ကလက်ရှိအနေထားအရတရားဒီလုံးအတိုင်းအတာနဲ့ခြေစွမ်းတွေကိုကျွန်တော်ကြည့်ရင်နောက်ဆုံး Premier League အင်ကွင်း3ပွဲဆက် clean sheet ရတာဗောလေဒါ West Ham ကို clean sheet ရတယ် Spurs ကို clean sheet ရတယ် Newcastle ကို clean sheet ရတယ်ဆိုတော့3ပွဲဆက်အဲ့လိုမျိုး clean sheet မရတာ United ကြာပြီ2020ခုနှစ်နောက်ပိုင်းမှာဒါပထမဆုံးကြည့်ရတာဆိုတော့အခု Eric Ten Hag ကဒီအသင်းကိုသူ့ရဲ့ style ကျွန်တော်ကောင်းကောင်းသိတယ်ဗျာ तू ကဂိုးရလာပြီးသွားတဲ့အခါမှာအမ तू ကဒီဂိုးပြတ်ဖြတ်တဲ့ပွဲကဗျာဥမာအသင်းကြီးတွေနဲ့ပွဲပဲဖြစ်ပြီးအခုဒီနေ့ရသည်တခြားလုံးကြီး Manchester United ကပရီးမီးယားလိမှာ2ဂိုးနဲ့အထက်အဲတွင်းတဲ့ပွဲကအာစနယ်နဲ့ပွဲဝက်ဆမ်ပွဲကျန်တဲ့ပွဲတွေတော်တော်များများက United ကဒီ narrow margin ပေါ့ဆိုပြောချင်တာကတကူးကိုမရှိလို့ 2-1 လို့ဒီလိုပဲ2ဂိုးထပ်ပိုတိတ်မသွင်းဘူးပြောလီဗာပူးကသူတို့ 2-1 နဲ့နိုင်တယ်ဒါလည်းတကူးကူရှင်တယ်ပဲတခါ Southampton ကို 1-0 နဲ့လည်းဒါလည်းတကူးကူရှင်တယ်ပဲ Leicester ကို 1-0 နဲ့လည်းဒါလည်းတကူးကတ်ပြီးတော့ Arsenal ကို 2-1 ဒီပွဲကတော့2ဂိုးပြတ်နိုင်တယ် Spurs ကို2ဂိုးပြတ်Everton ကိုတကူ2ဂိုးတကူနဲ့နိုင်တော့ကတ်ပြီးနိုင်လို့ Newcastle ကိုတီး Chelsea ကို 1-1 West Ham ကို 1-0 ဆိုတော့ဒါကိုကြည့်ချင်အပြည့် United ကဘာသွားတွေ့ရလဲဆို Manchester United ရဲ့တိုက်စစ်ပိုင်းကတော့နည်းနည်းလေးတော့ဒါဒ
ဒီအားနေမဲ့အပိုင်းပေါ့လေဒါဒါကိုလည်းနီးပြလည်းသိလိမ့်မယ်သူအသင်းရဲ့နီးအဲခံစစ်ပိုင်းအခြေအနေနဲ့ဒါတိုက်စစ်ပိုင်းတိုးတက်လာတာက United ရဲ့ခံစစ်အရန်တိုးတက်လာတယ်လေ Manchester United ကအခု12ပွဲမှာ goal difference ကတကူးပဲရသေးတယ်ဆိုတော့သူတို့18ဂိုးသွင်းတယ်16ဂိုးပြန်ပေးရပြီးတော့ +1 ဆိုတော့ United လို့အဆင့်တန်းနေဆိုတော့ကျွန်တော်တကယ်တော့နေတာပေါ့လေဒါဆိုတော့ဒီရာဒီမှာ Eric Ten Hag အနေနဲ့ Champions League ဝင်ခွင့်ရချင်တယ် Champions League မှာ regular ပုံမှန်ကစားခွင့်ရမယ်ဆိုတော့တေချာပေါ့စောင်းရာဒီမှာတိုက်စစ်မှုတယောက်လိုလိုတယ်ဆိုတော့ဟိုတနေ့ကတော့ interview တစ်ခုမှာ Eric Ten Hag က Anthony Martial ကိုသူတို့မျှော်လင့်နေတယ် Martial ကိုအရန်လိုအပ်နေတယ် Martial အမြန်ဆုံးပြန်လာဖို့ပြောပေမဲ့လက်ရှိ Manchester United အသင်းကဘာလို့ဆိုတော့ကျွန်တော်တို့အရင်ကတရာဒီကို90ကျော်ရနေတယ်ခရစ်စတီယာနိုတို့ကတကူးပဲရသေးတယ်ရက်ရှ်ဖို့ကအခု6ကိုးရပြီမာရှယ်အတွင်းကိုရှိတယ်ဒါပေမဲ့ United မှာအခြားတွင်းနိုင်တဲ့ကစားသမားကခရှာရှိုင်းအခုကြည့်တဲ့အခါမှာဆိုတော့ Manchester United ကအခုဒီနှစ်ရာသီတွင်းမှာဒီအခြေအနေတွေအားလုံးကိုကြည့်ရင်ကိုးတွင်းနိုင်တဲ့ကစားသမားတွေကခရှာရှာဖြစ်တယ်အဲ့ဒါက United အတွက်နည်းနည်းလေးတော့အန္တရာယ်ရှိတာပေါ့လေဒါလက်ရှိအခြေအနေရ Manchester United အသင်းအတွက်တေချာပေါက်ကိုဒါတိုက်စစ်ပိုင်းအားနေနေတယ်အားနေနေတဲ့အချက်ပဲကိုယ်တကိုရသွားပြီးအချိန်မှာထန်ဟကဒီတခုတော့ရှိပါလေထန်ဟကိုယ်တိုင်ကအရန် risk မယူချင်ဘူးဥမာတကိုးကိုမရှိတော့ရရင်သူကနည်းနည်းလေးကွင်းလေကိုစက်တယ်လုပ်ပြီးတော့အနိုင်ကိုကိုထိမ့်ဖို့သူနည်းနည်းလေးဥတည်ကစားတာတွေ့ရတယ်ဒီချက်ကတော့ဒါ Manchester United အနေနဲ့နည်းနည်းလေးသတိထားမယ်ဘာလို့လဲဆိုတော့အခုကြည့်ပြသူတို့နိုင်တဲ့ဘက်မှာ Spurs နဲ့ Arsenal ကို 2-1 နဲ့ 3-0 နဲ့ 3-0 က 2-1 ကလွဲရင် 3-1 နဲ့ 2-0 ကလွဲရင်ကျန်တဲ့ဘက်တွေအကုန်လုံးကအရန်ကတ်တယ်ဆိုတော့တခုခုဖြစ်လို့ရှိဥမာ West Ham နဲ့ဘက်ဆိုရင်ကြည့်ပြအဓိကတိုက်စစ်လမ်းကြောင်းမှာအားထားရတဲ့တိုက်စစ်အာတန်တဲ့ကစားသမားတွေကအီလန်ကာကိုထုတ်ပြီးတော့စကော့မတ်ထော်မနီကိုထည့်တယ်။ defensive ပေါ့လေ။အဲ့ဒီအချိန်မှာအဲရီဆင်လို attacking ကစားသမား midfielder ကိုထုတ်ပြီးတော့ဒါတစ်ဖက်က frag ကိုထပ်ထည့်တယ်။ဆိုတော့ဒါကအဲရီတန်ဟာနည်းနည်းလေး concern ဖြစ်နေတာပေါ့လေ။သူတို့ရဲ့အသင်းရဲ့အခြေအနေပေါ်မူတာပေါ့လေ။ဒါပေမဲ့ကျွန်တော်အမြင်တော့ Manchester United က striker တစ်ယောက်လို့တော့လိုမယ်လို့ထင်တယ်။အဲ João Félix က better option ဖြစ်နိုင်တယ်ဒါပေမဲ့ရောင်းပါမလားဒီလက်ရှိ United ကစောင့်ရတီမှာရောဒါပေမဲ့တေးကြတာတော့ Manchester United အဲရီတန်ဟာလန်ဒ်မှာတိုးတက်မှုအများကြီးရှိလာတယ်သူလိုချင်တဲ့ branded football တော့သူမကစားနိုင်သေးဘူးသူဒီရာဒီမှာသူလိုချင်တဲ့ branded football ကိုကစားနိုင်တဲ့နှစ်ပွဲပဲရှိတယ်အဲ့ဒါ Spurs နဲ့ပွဲရဲ့ Chelsea နဲ့ပွဲပဲကျန်တဲ့ပွဲတွေကအကုန်လုံးက Europa League ပွဲတွေကိုထည့်တွက်ဆရာမလို့ဒါပြန်ပတ်လဲအဲ့လောက်မကောင်းလို့ဒါပေမဲ့ Manchester United test ကကြာပြီးနေမှာကံပဲဒီ Sociedad နဲ့အဝေးကွင်းပွဲပြီးတာနဲ့ Unai Emery ရဲ့ Villa ကိုအဝေးကွင်းနဲ့ဒီနောက်ထပ်ဒီ EFL ကမှာတစ်ခါပြီးတော့မှနောက်ဆုံးဖူလန်ကိုမာကိုစေးပါးရဲ့ကွင်းမှာထက်ကမ်းတယ်ဆိုတော့ဒါဟာအဲရစ်တာဟာတဲ့ကမ္ဘာဗလားမတိုင်းမှာ test ပါပြောချင်တာကအဲရစ်တာဟာနဲ့ United အသင်း Champions League ဝင်ခွင့်နေရာကိုတကြောပြန်လဲရောက်ရှိနိုင်မလား United ကလက်ရှိ form ရရောနွေရာသီမှာဖြစ်တင်တဲ့ကစားသမားအင်အားစောင့်ရာသီမှာထပ်ပြီးကစားသမားတစ်ခေါ်ခဲ့ရင် United ပဲအဆင့်ထိရောက်နိုင်မယ်နောက် Manchester United ကရောစောင့်ရာသီမှာဘယ်လိုကစားသမားမျိုးတွေခေါ်တင်လဲဘယ်ပိုင်းမှာအားဖြစ်တင်လဲကိုယ့်ရဲ့မြေလေးကိုကိုမမဝင်အောင်မချပေးကြပါအောင်ကျေးဇူးတင်ပါတယ်အရှိတော်ပုံအောင်ရမြည်